အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်ပေးအောင်အကောက်လျှောက်ပြီးွားလို့ဆိုရင်ပေါ့နော်ကျွန်တော်ပေးအောင် info ဘလို့ပြန်ချိန်မလဲပြီးွားလို့ဆိုရင်ပေးအောင်အုံနာကိုကျွန်တော်ဘလို့လွှဲပေးမလဲပေါ့နော်ပေးအောင်အုံနာပေးအောင်အန်တမျိုးပေါ့အတူတူပဲပေါ့နော်ကျွန်တော်ဘလို့ဘလို့လွှဲပေးမလဲဆိုတော့ကျွန်တော်ပြပြပြမှဖြစ်ပါတယ်ပေးအောင်အုံနာကဘာလို့လွှဲရလဲဆိုတော့ကျွန်တော်ကတခြားအကောက်ကိုပေါ့နော်ကျွန်တော်ဒီအကောက်နဲ့ကျွန်တော်ပေးအောင်လျှောက်လိုက်တယ်ပေးအောင်လျှောက်ပြီးွားတော့ကျွန်တော်တခြားအကောက်ကိုအုံနာအဖြစ် admin ဖြစ်ထားခြင်းနဲ့ဆိုရင်တော့ကျွန်တော်တခြားအကောက်ကိုကျွန်တော် admin လွှဲပြီးမှပဲဖြစ်ပါတယ်။အဲဆိုရင်ကျွန်တော်လည်းလိုက်ပြီးတော့လုပ်ကြည့်ကြမယ်။ဒီမှာကျွန်တော်ကကွန်ပျူတာနဲ့ပြပေးမယ်ပေါ့နော်။ကျွန်တော်အခုကွန်ပျူတာနဲ့ပြပေးတာလည်းကျွန်တော်ဖုန်းသမားရောကွန်ပျူတာသမားရောအတူတူပဲပေါ့နော်။အဲအဲ့တော့ဖုန်းသမားလည်းကျွန်တော်အခုပြနေဒီအတိုင်းပဲလိုက်ပြီးတော့လုပ်လို့ရပါတယ်။ကျွန်တော်တို့ကပထမအဦးဆုံးအနေနဲ့ကျွန်တော်တို့ Facebook setting ထဲကိုဝင်မယ်ပေါ့နော်။ကျွန်တော် setting and privacy ထဲကိုဝင်မယ်။ဝင်ပြီးွားလို့ရှိရင်ကျွန်တော်စတီကိုနှိပ်မယ်စတီကိုနှိပ်ပြီးတော့ကျွန်တော်အပေါ်ကိုဆွဲတင်မယ်ပေါ့နော်အပေါ်ကိုဆွဲတင်ပြီးွားရင်တော့ကျွန်တော်ဒီမှာ pay out ဆိုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်ဒီ pay out ဆိုတာတွေကိုနှိပ်မယ် pay out နှိပ်လိုက်ရင်တော့ကျွန်တော်ဒီလိုပုံစံမြင်ရမှာပေါ့နော်ဖုံးမှဆိုရင်တော့ကျွန်တော်ဒီညာဘက်ဒီထောက်ဆုံးလေးမှာကျွန်တော်ဒီမျိုးဆက်သွားပုံအနေနဲ့စတီဆိုတာလေးရှိတယ်အဲ့ဒါကိုကျွန်တော်ကနှိပ်ပြရမှာပေါ့နော်အဲ့တော့ကျွန်တော်ကဒီစတီကိုနှိပ်မယ်ပေါ့စတီကိုနှိပ်လိုက်တဲ့အချိန်မှာတော့ကျွန်တော်ဒီလိုမျိုးမြင်ရမယ်ဒီလိုမျိုးမြင်ရတဲ့အခါမှာတော့ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင် pay out မတက်မှာဆိုရင်ဒါကျွန်တော်ချိန်ထားတဲ့ဘဏ်ရှိမယ်ပြီးလို့ရှိရင်ကျွန်တော်ဒါကတော့တက် info ပေါ့နော်ဒါကျွန်တော်ဖြည့်ခဲ့တဲ့ဟာဒီပြီးရလို့ဆိုလို့ရှိရင်ကျွန်တော်ဒီမှာ pay out account info ပေါ့နော်ဒါကတော့ကျွန်တော် country တို့ဒီ business type တို့ကျွန်တော် phone number တို့ပေါ့နော်ပြီးရင် email တို့ပေါ့ဒါကတော့ကျွန်တော် pay out account owner ပေါ့နော်ဒါကျွန်တော် pay out account ရဲ့ owner admin အဲ့ရနမည်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အောက်မှာ pay out account and domain ပေါ့ကျွန်တော်ကဒီနမည်နဲ့ဒီ account နမည်နဲ့ပေါ့နော်ကျွန်တော်လက်ရှိကတော့ကျွန်တော်ဒီကောင်က admin ဖြစ်နေတယ် pay out account နော်ဒီကောင်က admin ဖြစ်နေတယ်ဒါကြောင့်မို့ကျွန်တော်ကနောက်ထပ် account တစ်ခုကိုကျွန်တော်က admin ပြန်ခန့်ပေးမယ်ပေါ့နော်ဒီမှာကျွန်တော်ကဒီ Facebook ဒီ pay out account တစ်ခုဖွင့်ပြီးပါပြီဆိုရင်ပေါ့နော်ကျွန်တော်ပြန်ချင်းလို့ရတဲ့ဟာရှိတယ်ပြန်ချင်းလို့ရတဲ့ဟာလည်းရှိတယ်ပေါ့နော်ကျွန်တော်ပြန်ချင်းလို့ရတာတော့ကျွန်တော်ဒီဘန်ဒီဘာတွေကပြန်ချင်းလို့ရမယ်နော်ဘန်ဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ချင်းယူလို့ရမယ်ပြီးလို့ရှိရင်ဒီမှာကျွန်တော် pay out account info ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ update လေးကိုနှိပ်ကြည့်လိုက်မယ် update ကိုနှိပ်ရင်တော့ကျွန်တော် country change လို့မရဘူးကျွန်တော် business type change လို့မရဘူးဖုန်းနံပါတ် change လို့ရမယ်ပြီးလို့ရှိရင်ကျွန်တော် email number change လို့ရမယ်ပေါ့နော်အဲ့တော့ကျွန်တော်ကပြီးလို့ရှိရင်ဒီမှာတင်လို့ဘာလို့ change လို့မရဘူးเนาะတင်နံပါတ်လို့ဘာလို့ change လို့မရဘူးအဲဒီထဲမှာဆိုလို့ရှိရင်ကျွန်တော်က change လို့ရတာဆိုရင်ဖုန်းနံပါတ်နဲ့ကျွန်တော်ဒီ email address နဲ့ပဲကျွန်တော် change လို့ရမှာပေါ့เนาะအဲ့တော့ကျွန်တော် pay out account ရှောက်တဲ့အချိန်မှာလဲကျွန်တော်ဒီတင်နံပါတ်လို့ဘာလို့ကိုကျွန်တော်မှားပြီးတော့မထည့်ဘူးပေါ့เนาะဒီ pocket ရတွေမထည့်ဘူးဒါကျွန်တော်ဒီ video ဒီမှာပြောပြတာပေါ့เนาะအဲ့တော့ကို့မှာတင်နံပါတ်ထည့်ဖို့အဆင်မပြေဘူးဆိုရင်တော့ကျွန်တော်တီးတဲ့သူကိုကျွန်တော်ပြမယ်လျှောက်ခိုင်းမယ်ဒါမှမဟုတ်ကျွန်တော်တို့ service app ပဲပေါ့နော်အဲ့ဒါတွေတော့လုပ်စီချင်တယ်အဲ့တော့တင်နံပါတ်တော့ဘာလို့မှားပြီးထည့်လိုက်မယ်ဆိုရင်ကျွန်တော်ပြန်ပြင်လို့မရဘူးပေါ့နော်တချို့ကကျွန်တော်ဒီ visa တွေဘာတွေနဲ့ဒီ passport number တွေနဲ့ထည့်ကြတယ်ဒါကျွန်တော်ပြန်ကြည့်တော့ change လို့မရဘူးပေါ့နော်ပြီးွားလို့ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ pay out account owner ရှိတယ်ပေါ့နော်ကျွန်တော်အဲ့ကအဲ့ဒီ update လေးကို check နှိပ်ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်ဒီမှာနာမည် change လို့မရဘူးကျွန်တော် change လို့ရမှာက home address ပေါ့နော်ကျွန်တော်နေရာလိပ်စာတွေပဲ change လို့ရမယ်ဒါပဲ change လို့ရမယ်နော်ပြီးလို့ရှိရင်မှာ postal code လို့ဘာလို့ change လို့ရမှာပေါ့နော်အဲကျွန်တော်တို့ဒီနာမည်တော့လုံးဝ pay out name ကျွန်တော် change လို့မရပါဘူးပေါ့နော်အဲ့တော့ change လို့မရဘူးလုံးဝ change လို့မရတော့မဟုတ်ပေါ့နော်ကျွန်တော် change မယ်ဆိုလို့ရှင်ကျွန်တော်တို့ဒီသူ့ကိုကျွန်တော်တို့ဒီစာတင်မယ်ပေါ့နော်စာတင်ပြီးတော့ change ရမှာပေါ့ Facebook ကိုအဲ့တော့ကျွန်တော်အရန်ခတ်ပါတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော် pay out account ရှောက်နေအချိန်မှာတင်နံပါတ်တို့ပြီးလို့ရှင်ကျွန်တော်တို့ဒီ pay out name တို့ကိုကျွန်တော်တို့တည်တည်ကြာလေးကူးဆိုင်ပြီးတော့ဖြည့်ပြီးလို့ရတယ်ပေါ့နော်ဖုန်းနံပါတ်တို့ဘာလို့မှားသွားတာကပြန်ပြီးတော့ update ပြန်လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကအောက်မှာ pay out account admin ပေါ့နော်အဲ့တော့ pay out account ဒီကျွန်တော် admin တခြား account ကိုကျွန်တော်လွှဲပေးမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကလက်ရှိမှာကျွန်တော်ဒီ update ဆိုတာတွေကိုနှိပ်ပေးလိုက်မယ်နှိပ်ပေးပြီးတော့လက်ရှိမှာတော့ကျွန်တော်ကဒီ BKK King ဆိုတဲ့ဒီ pay ရဲ့ဒီမှာကျွန်တော်ဒီ account ရဲ့ပေါ့နော်ဒါ admin ဖြစ်နေတယ်အဲ့တော့ကျွန်တော်နောက်ထပ် admin account တစ်ခုကိုကျွန်တော်ထည့်ထည့်မယ်ပေါ့နော်အဲ့တော့သူ့ရဲ့ account name ကကျွန်တော်တို့ software ပေါ့နော်အဲ့တော့ကျွန်တော်တို့ software ကိုရိုက်ထည့်လိုက်မယ်ပြီးွားလို့ရှိရင်တော့ကျွန်တော်တန်းကိုနှိပ်ပြီးလိုက်မယ်။ပြီးရင်တော့ဒါကိုယ့်ရဲ့ password ကိုရိုက်ထည့်မယ်ပေါ့နော်။အဲ့မှာပြီးရင်ကျွန်တော် confirm ကိုနှိပ်ပြီးမယ်။
Okay, ဒါဆိုရင်ကျွန်တော်တို့ကဒီ account ကိုကျွန်တော်တို့က admin ထည့်ပေးလိုက်ပြီပေါ့နော် admin ထည့်ပေးလိုက်တော့ဒီ account ကဒီ account တစ်ဖက်စီမှာဒီ account function ရဲ့ဒီ Facebook မှာပေါ့နော်ကျွန်တော်တို့ဒီမှာသူကသွားတက်မယ်ပေါ့နော်တက်တဲ့အခါမှာအဲ့ account ကနေပြီးတော့မှကျွန်တော်တို့ confine ဆိုတာကိုနှိပ်ပေးလိုက်မယ်ဆိုလို့ရှိရင်သူကဒီ payout account ရဲ့ admin ဖြစ်သွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ payout account admin ချိန်တာတို့ဒီ payout account owner ပေါ့နော်ဒီ payout account owner မှာကျွန်တော်ဒီအထာတို့ဒီဒီနေရာလိပ်စာတို့ကိုကျွန်တော်ပြန်ချိန်တာတို့ကိုကျွန်တော်ဒီမှာပြပြပေးတာပေါ့နော်အဲ့ပြန်ချိန်အဓိကကျွန်တော်တို့လုံးဝပြန်ချိန်လို့မရတဲ့ဟာကတော့ကျွန်တော်နိုင်ငံတို့เนาะကျွန်တော်တင်နံပါတ်တို့ပြီးလို့ရှိရင်ကျွန်တော်တို့ payout account owner တို့ပေါ့နော် owner full name ပေါ့နော်ဒီ payout account owner ရဲ့ name ပေါ့နော် payout name လုံးဝကျွန်တော်တို့မမှားစီပါနဲ့ကျွန်တော်တို့ဒီကိုယ့်ကိုရှောက်မဲ့သူတွေအထူးသတိပြုစီခြင်းတော့ပေါ့နော်ကိုယ့်ကိုရှောက်တော့မယ်ဆိုလို့ရှိရင်လည်းကျွန်တော်တေချာလေးကိုလေးလာစီခြင်းတော့ပေါ့နော်ဟိုကိုဒီဖေဘောကနေပြီးတော့မှကျွန်တော်တို့ဘောနက်ပဲဖြစ်ဖြစ်ဝီပဲဖြစ်ဖြစ်အင်ဇီအေဒီပဲဖြစ်ပွင့်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကလူတွေကသူ့ဟာသူဟိုဆာဗစ်မအပ်ဘူးYouTube ကကြည်တယ် Facebook ကကြည်တယ်ပြီးလို့ရှိရင်သူ့ဟာသူရှောက်ကြတယ်ပေါ့နော်ရှောက်တဲ့အခါမှာကျွန်တော်တို့မှားသွားတယ်တင်နံပါတ်ထည့်တာမှားသွားတယ်တချို့ကဗီဇာကတ်ထည့်တယ်နော်ဗီဇာရဲ့ဒီနံပါတ်တွေထည့်တယ်ပေါ့နော်ကျွန်တော်ဒီ password နံပါတ်တွေ visa နံပါတ်တွေတော့ထည့်ကြတယ်ပြီးလို့ရှိရင်ကျွန်တော်တို့ phone number တွေထည့်ကြတယ်နော်ဒါအရင်တော့ကတော့ຢာကောင်းရနိုင်ပေမဲ့အခုလက်ရှိမှာတော့မရဘူးပေါ့နော်အခုလက်ရှိမှာဆိုလို့ရှိရင်တော့ထည့်လို့မရဘူးပဲပြောရမှာပေါ့လုံးဝမထည့်ပါနဲ့ထည့်ပြီးတော့ဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ပြောင်းလို့မရဘူးပြောင်းလို့မရတာဖြစ်နေတဲ့အတွက်ကျွန်တော်အလုပ်တွေရှုပ်တယ်ပေါ့နော်အဲ့တော့အစိုးကျတွေကဘာဖြစ်လာနိုင်လဲဆိုတော့ကိုယ့်ရဲ့ Facebook account ကိုငွေဝင်လာပြီဆိုလို့ရှိရင် Facebook ကမထုတ်ပေးတာလို့ဘာလို့ဖြစ်တာနိုင်တဲ့အခြေအနေမှာရှိတယ်နော်လက်ရှိအခြေအနေမှာဆိုရှိတယ်လို့ပဲပြောရမှာပေါ့အဲ့တော့ကျတို့ဒီ payout account ကိုကျတို့တည်တည်ချာချာလေးလေးလာပြီးမှာကွက်ကိုရှောက်မဲ့သူတွေကတော့ရှောက်သိချင်းပါတယ်ဒါမှမဟုတ်ဘူးကျတို့မလျှောက်တတ်ဘူးဆိုရင်တော့ကျတို့စာပစ်ကိုအပ်ပါလို့ကျွန်တော်ပြောချင်းပါတယ်ပေါ့နော်โอเคကျတို့ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်